တော်လိုင်းရေးရပါတယ်ထူကြလဲပေါ့ခီးသွားလာရင်ဆောင်ရံဆောင်ရံပေါ့မင်းကနည်းနည်းလေးအေးပတ်ချင်တယ်ပါရစီတော့မတော့ပါနဲ့ရာဒီလူကလည်းဒီမှာနွေရာစီတာပြောနေဦးဒီနေ့လည်းပြန်มาအေးနေလေတိုင်းအဲ့တော့အေးတယ်ပြန်มาလဲလေဒီတိုင်းနေအဲ့တော့ကျွန်တော်မင်းကဆိုရင်ဒါဝတ်စာဒီပပလေးဝတ်ထားတော့အေးပတ်ချင်တယ်ခုမင်္ဂလာပါအဲ့တော့ရာဒီ YouTube ကလည်းမမှန်ဘူးခင်ဗျရာဒီ YouTube လည်းမမှန်တဲ့ခါကျတော့အေးကလည်းပတ်ချင်တယ်အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ဒီ online ဆွေးနွေးပွဲတွေလည်းမတွေ့မလို့ရတာကြာပြီ Ukraine နဲ့ Russia ကဒီနေ့မနေ့ကဆိုရင် Russia ကတောက်လျှောက်ဒုံးကျည်တွေနဲ့ပြစ်နေတယ်မနေ့ညကလည်းဒုံးကျည်ရောက်အလုံး40လောက်ပြစ်တယ် Ukraine ဘက်လည်းပြစ်ချနိုင်တယ်လွတ်တာလည်းလွတ်သွားတာပေါ့နော်မပြစ်ချနိုင်တဲ့ဟာတွေလူတွေအိမ်တွေထိတယ်လူတွေလည်းသေဆုံးမှုတွေဒဏ်ရာရမှုတွေရှိတယ် Russia ကဒုံးကျည်တွေနဲ့တောက်လျှောက်ဆော်နေတယ်သူနိုင်တာတူလို့လုံနေတာပေါ့အဲ့တော့ Ukraine ဘက်ကလည်းခုကံမှုတွေပြင်ဆင်နေတာကြီးလုပ်နေတာပေါ့လေ။အော်ဟုတ်ကဲ့ပါ။ရေဘော်ရီမိုက်တီတာလို့ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ပြည်သူတွေနဲ့လည်းမထီတွေ့ရတာပေါ့နော်ဒီ Facebook မှာမတွေ့ရတာ။အဲ့တော့ဒီ online လေးလည်းပြောချင်တယ်ဆွေးနွေးချင်တယ်ဟုတ်ကဲ့ပဲဒါဒီဒီ line ကတော့ဒီရေဘော်တွေကတော့မိုင်းထီထားလို့တဲ့ဟုတ်ကဲ့ပါအဲ့တော့တိုက်ထီထားတော့ဒါစမ်းမကြီးစောက်ချမှုမရဘူးလားကျွန်တော်လည်းမပြောတတ်ဘူးလေအဲ့တော့ဒီဂျမိုင်းဆောက်ဆောင်မှုတွေမရလို့လားဘမွေဘာကူညီတွေလို့နေလဲဒီသက်ဆိုင်ရာအန်ယူဂျီအစိုးရကတော့အကူအညီမပေးဘူးလားပေါ့နော်တုံမုံကြီးလည်းဒါကိုလိုချင်တဲ့ page ကနေပြီးတော့ဒါပြည်သူအကူအညီတောင်းပြီးတော့လဲဒါတင်ဒီအကူအညီတောင်းလို့ရပါတယ်ဒီရဘော်ရီတာမိုင်းထီထီဆိုတော့ဒါအကူညီလို့နေမှာပဲလေ။အဲ့တော့သက်ဆိုင်ရာတွေကိုဆက်သွယ်လုပ်ဖို့လုပ်ရမှာပေါ့နော်။တကယ်လို့ကိုယ်ငွေချေးအကူညီတွေလိုရဲဆိုရင်လည်း online page တွေကနေတစင်ဒါစီစဉ်နေဆွဲပေါ့နော်။ဟိုကျွန်တော်ကတော့ငွေချေးဆိုရင်တိတ်မကြွန့်ကျင်ဘူး။ကျွန်တော်ကတော့ကျွန်တော် page မှာတင်ပေးမယ် online တင်ပေးတာတွေ share ။မနေ့ကဆိုရင်ကျွန်တော်ဒီဟိုရောနကအောင်ပွဲကိုကျွန်တော်အများကြီး share ထားတယ်။လူငယ်တွေကိုဒါအားပေးတာပေါ့နော်ဒေါနကအောင်ပွဲမှာသူတို့တိန်လေးတောင်ရပရိုဂရမ်ကိုကျွန်တော်တို့ကဒါပဲလုပ်ပေးနိုင်တာပါဟိုဒီသက်ဆိုင်ရာအန်ဂျီတို့သက်ဆိုင်ရာလူကြီးတွေပေါ့နော်သက်ဆိုင်ရာကိုနဲ့အဆက်အသွယ်ရှိတဲ့တာဒီဒီဖာရီဇာတွေကိုထောက်ပို့တွေနဲ့ဆက်သွယ်လုပ်ပါလို့ကျွန်တော်ကလည်းလိုပဲအချမ်းချာပေးခြင်းပါတယ်တော့မဟုတ်လေကျွန်တော်ဒီကနေပြီးတော့ပြောပြီးဆိုရင်လည်းပြောပေးပါမယ်အပြည့်အစုံတွေလှူပေးကြပါပေါ့နော်အားလုံးမင်္ဂလာပါမင်္ဂလာပါတော်တော်လေးကြာပြီကျွန်တော်အခုဒီလို Facebook ကနေမလွှဲပြင်တာပေါ့နော်ကျွန်တော်ကအလုပ်တစ်ဖက်နဲ့မအားတာနဲ့အားရရမှလည်းတခြားကိစ္စတွေရှိနေတာနဲ့ဟိုကျွန်တော်တို့ဘဝကဟိုကျွန်တော်တို့လူဖြစ်ချင်းလို့ဒါကျွန်တော်တို့တာယာသောလူပေါင်းကိုမြန်မာနိုင်ငံမှာတိဆောက်ခြင်းလို့ဒီတာယာသောလူပေါင်းကိုမတွားခြင်းပဲနဲ့ကန့်လန့်တိုက်နေလေကလန်တိုက်တာမှာယူယူတိုက်တာမဟုတ်ဘူးဒါတော့လူပောင်ကိုသွားခြင်းနဲ့လူပြောတဲ့လူအကုန်လုံးဖန်စီနှိမ့်ဆက်ညှင်းပန်းလုပ်နေတဲ့လူတွေကိုကျွန်တော်တို့ကဖယ်ရှားဖို့စူးစမ်းနေတာပြောချင်တာကကျွန်တော်တို့ဒီမှာနေတယ်လို့မျိုးနေလို့ရအောင်စီစဉ်လို့ရတယ်ဖန်တီးလို့ဒီလူတွေကလုပ်ပေးခြင်းစိတ်မရှိဘူးပြဿနာကဒီလူတွေကအရာရာကိုသူတို့ကြီးပဲအုပ်ချုပ်ခြင်းနဲ့သူတို့ကြီးပဲလူခြင်းနဲ့အဲ့တော့အဲ့လိုသူတို့လူခြင်းတော့လည်းပြည်သူကလည်းဟိုပြည်သူကောင်းအောင်လည်းမလုပ်ဘူးပြည်သူလည်းနှိမ့်ဆက်တယ်ပြီးတော့အဲ့ဒါတည်းပို့ဆိုးတာကလက်ပိတ်လိုက်ယူလို့တာသူတို့ကိုကြိုးအတွက်ပဲပစ္စည်းတွေလို့ဈေးရုံနေဆောင်ပ
ီသူတက်မကြည့်ဘူးအဲ့ဒီပြဿနာကတော်တော်ဆိုးတာအဲ့တော့သူတို့မှားနေတာကြီးကိုမှန်ပါတယ်ဆိုတဲ့ပုံစံနဲ့သူတို့ကိုထောက်ခံပြီးတော့ဟိုပြောနေတဲ့လူတွေကိုလည်းအံ့ဩစရာပေါ့နော်အခုမှမတယောက်ပြောတယ်အေးနဲ့သုံးပွဲနဲ့တွေ့ကြတယ်ဆိုတာအဲ့တော့ကျွန်တော်တို့ကဒါကိုသွားနေတာပါနော်ကျွန်တော်တို့ကဒါကိုသွားနေတာဟိုပြောချင်တာကလူတိုင်းရမှာအဲ့လူတိုင်းရဖို့ကတော့ဒါကိုမလုပ်ပေးခြင်းနဲ့မိသားစုစုမှလို့ပေါ့ဗျာဒီအလုပ်လည်းမလုပ်စားခြင်းဘူးခိုးဆိုးလူရဲ့မူယူနေပြီးတော့မိသားစုကိုပဲတောင်းကြံဒုက္ခပေးနေတဲ့လူကဘယ်လိုလုပ်မလဲဖယ်ရှားမှရမှာပေါ့နော်ဒီသဘောပါပဲဒီသဘောပါပဲအဲ့တော့ကျွန်တော်တို့ကဒီတချို့ကသူတို့စဉ်းစားပုံကเนาะဒါသူတို့ရဲ့သူတို့ယက်တီချက်ပေါ့เนาะဒါသူတို့ယက်တီချက်နဲ့သူတို့စဉ်းစားတာဟိုကျွန်တော်တို့ကတော့ဒါဒီကျွန်တော်တို့အနေထားနဲ့ပဲကျွန်တော်တို့သွားမှာပေါ့เนาะဒါအဲ့တော့ကျွန်တော်တို့ဒီမနေ့ကဆိုရင်ဒါကျွန်တော်ဘာကြောင့်ကျွန်တော်တို့နိုင်နေတယ်လဲဘာကြောင့်သူတို့ရှုံးနေလဲဆိုတာကိုကျွန်တော်ထောက်ပြပြောဆိုတယ်အဲ့မိတ်ဆွေတယောက်နဲ့စကားပြောကြတော့သူကတော့တချို့ဟာတွေမကြိုက်ဘူးပေါ့နော်မကြိုက်တဲ့အကြောင်းရင်းကကျွန်တော်ကဟိုသူတို့ရှူတာကနေစဉ်းစားသုံးသပ်တာဖြစ်တဲ့အတွက်ကိုယ်ပဲရှူတာကိုပြောတာဒီနည်းနည်းလေးကိုမကြိုက်ဘူးပေါ့ဗျဟိုပြောချင်တာက research လုပ်တဲ့နေရာမှာဟိုသူတို့ပဲရှူတာကနေစဉ်းစားပြီး research လုပ်တော့ကိုယ့်ဘက်ကိုကျွန်တော်ကဘာမှမပြောဘူးအဲ့တော့ဟိုအဲ့လိုမျိုးကိုသူတို့ကမကြိုက်ဘူးပေါ့ပြောချင်တာကဗျာကိုယ့်လူကိုမနှိမ်နဲ့ပေါ့သူတို့ကိုအရန်ကြီး live မလုပ်နဲ့ပေါ့ဒါမျိုးကိုပြောခြင်းတယ်အဲ့တော့အဲ့လိုစဉ်းစားပြန်တော့လေမှန်သလားမေးမှန်တာပါပဲအဲ့တော့မှန်သလားမေးမှန်နေတာအခုကတော့ဒီ live ကိုကြည့်ရှုတဲ့လူကတော့ကျွန်တော်အမြင်ပြောရရင်နည်းပါပဲလေဘာသောပြည်သူတွေကမီးမရတာရှိမယ်ပြည်သူတွေကဆင်းရဲတာတွေရှိမယ်ပြည်သူတွေကအင်တာနက်အခြေဆက်မမီတာတွေရှိမယ်ပြည်သူတွေကအခက်အခဲကြီးများကြီးရှိနေပါတယ်ချိန်တိုင်းသူတို့ကဟိုအရင်နဲ့မတူတော့ဘူးလေကျွန်တော်ဒေါ်လာရေးစတဲ့ပုံစံနဲ့လည်းမတူတော့ပါဘူးပြည်သူတွေကအခက်အခဲတွေအများကြီးဖြစ်နေပါပြီဒါကိုလည်းကျွန်တော်နောက်တစ်ခုကတော့ပြည်သူကဟိုကြောက်တာပေါ့လေအကြောက်တရားရှိတယ်နောက်တစ်ခုကပြည်သူကတုံးဆွဲဖို့အရင်လိုမကြည့်တော့ Wi-Fi လည်းအရင်လိုပေါ်ပေါ်လုံးလုံးမရှိဘူးဗျာပတ်စံမရှိဘူးဗျာအင်တာနက်နှီးတယ်ဗျာလက်စင်မီမရှိဘူးဗျာဘက်ထရီမရှိဘူးဗျာအများကြီးပေါ့ပြောစရာတချို့ကအင်တာနက်မမီတော့ဘူးအင်တာနက်လည်းမရှိတော့ဘူးတော့အများကြီးပြောစရာရှိပါတယ်นี่เปลี่ยนนี่ล่ะบ่ถูกกว่าอะไรนี่แหละရှိတယ်လေအတော့ဒီအမျိုးမျိုးပေါ့เนาะဒါကတော့ဟိုကျွန်တော်တို့ပြောစရာရှိတယ်ဒါပေမဲ့ဟိုကျွန်တော်တို့ပြောကျွန်တော်ဒီအခုဒီ Facebook မှာလည်းအခုဒီနေ့မှဒါပြောပြတာဖြစ်တဲ့အတွက်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့က line မှန်ကိုပဲသွားနေတယ်ပြီးတော့သူတို့ရှုံးနေတယ်ဘာကြောင့်သူတို့ရှုံးနေလဲသူတို့စင်စားပုံလိုရနေလားအရင်တော့တို့စင်စားတာနည်းနည်းလေးမှန်တယ်အခုကတော့တို့စင်စားပုံပိုလွဲသွားပြီဒါပေမဲ့တို့ကအရင်တော့ပုံစံနဲ့စင်စားဥပမာဗျာဟိုတို့ကိုစန့်ကျင်မဲ့အတိုက်ခံတွေကိုတို့ရဲ့ control out ထဲမှာပဲထည့်ထားရင်တို့လိုတို့ဒီလူတို့ပုံဖော်လို့ရဥပမာဟိုအကြမ်းမဖက်နေလမ်းစဉ်နဲ့သွားရင်ဒီနိုင်ငံပါတီကိုဖမ်းလို့ရတယ်ဟိုလက်မှတ်တွေထိုးခိုင်းထားလို့ရတယ်တို့ရဲ့ control out မှာပဲထည့်ထားတဲ့ခါကျတော့တို့စိတ်ကြိုက်လို့ရတယ်အခုဒီ2021ဖြစ်စဉ်ကဒီတို့ကိုစန့်ကျင်မဲ့ပေါ့နော်တို့ဘက်ကကြည့်ရန်သူပေါ့တို့ကိုစန့်ကျင်မဲ့လူတွေအားလုံးကိုတို့ရဲ့ control အောက်မှာမရှိဘဲနဲ့တို့ရဲ့ထိန်းချုပ်တဲ့အပြင်ကိုမောင်းထုတ်လိုက်နိုင်တယ်ဒါတည်းချက်မောင်းထုတ်လိုက်တယ်တို့ဒီမို့တို့ထိန်းချုပ်တဲ့နယ်မြေကိုလေဒီဘက်ကစန့်ကျင်နေတဲ့တော်လိုင်းအင်အားစုတွေကတော်လိုင်းအင်အားစုတွေကထိန်းချုပ်နယ်မြေဖြစ်ချဲ့ထွင်လိုက်နိုင်တဲ့အခါမှာတို့ကဘယ်လိုပြောမလဲဒီတော့လေအင်အားစုတွေရဲ့ကြီးထွားလာမှုကိုသူတို့ဘယ်လိုမှမတားဆီးနိုင်ဘူးအဲ့ဒါသူတို့အမှားပဲသူတို့စိတ်လူလဲရလောက်တာပြည်သူတွေကိုရရဆက်ဆက်လှုပ်လိုက်ပြီးအကြောက်တရားအရန်အကြောက်ခြောက်လိုက်တဲ့အခါကျတော့အကုန်လုံးထွက်ပြေးအောင်လှုပ်လိုက်တာအဲ့ဒီလူတွေအားလုံးကလည်းဒီပြည်သူရင်ခွင်ဆိုတာထက်ဒီဒ
တော်လိုက်ရင်ဝင်တဲ့ကိုတွန်းပို့လိုက်တာအဓိကကသူ့ရဲ့ရက်ဆက်ရုံမှမူနဲ့အသက်အန္တရာယ်ကိုချင်းချောက်တဲ့ခါမှာဘာလို့မဆိုမသေးခြင်းမူလေမသေးခြင်းတော့သူတို့လက်ထဲကိုဝင်ရင်လဲသူတို့ကလူလူသူလူမဆက်ဆံဘူးဗျာဟိုကျွန်တော်တို့ဒီဒီတော်လိုက်ကာလတော့ကျွန်တော်မှတ်မိတယ်ဆန္ဒပြတဲ့ခြင်းရန်ကင်းကကလေးမလေးတယောက်ဆိုရင်ဝင်သွားတဲ့မျက်နှာအကောင်သူတို့တဲကိုတည့်တည့်လောက်ကျပြန်ဓက်ပုံတွေထွက်လာတဲ့ခါကဖုံးရောင်ဖောင်းကားပြီးတော့မျက်နှာတွေကရုပ်ပြက်စင်းပြက်ဖြစ်သွားတဲ့ခါကျတော့ဘသူကသူတို့လက်ထဲကိုဖမ်းခံပါလေအဖမ်းခံတော့ဘာဖြစ်မလဲသူတို့ရဲ့အဲ့ဒီလုံရဲကြောင်အေးစစ်စစ်နေခြင်းတဲ့လူကိုသူတို့ရဲ့ထိတ်ချုပ်မှုပြင်ပအောက်ကိုရောက်သွားစေတာအဲ့ဒီရောက်သွားစေတဲ့အာသာချက်ကဘာဖြစ်မလဲကျွန်တော်တို့ကနာတော့ကတော်လိုင်းကြီးတဲကိုပါစေခြင်းတာအဲ့ရနေမှာကိုပြန်လာရင်ကိုကိုပါဖမ်းတော့မယ်ကိုမိသားစုကိုဖမ်းတော့မယ်ဆိုတဲ့ခါကျတော့မိသားစုလိုက်ပါရွှေ့ရတယ်အဲ့ဒီမှာတို့အိမ်နေလိုက်တိမ့်ပြတယ်တို့မေ့နေကြတဲ့ချက်ကအခုတို့ဒီတော်လိုင်းကြီးမှာငံကြီးရှင်တဲ့ချိန်မှာကျွန်တော်တို့ဘက်ကတာဝါတဲ့တစ်ချက်ရှိတယ်တို့မေ့နေတဲ့တစ်ချက်ရှိတယ်တို့မဟုတ်လေတို့သတိလစ်တဲ့တစ်ချက်ရှိမယ်ကျွန်တော်တကယ်ကြီးကပြောတယ်လှိုင်းဝင်းရေမင်းအဲ့လိုမျိုးမထောက်ပြနဲ့တဲ့အဲ့လိုထောက်ပြရင်တို့ဘက်ကအမှားပြင်မှာပေါ့တဲ့မဟုတ်ဘူးတဲ့ဒါကတော့ကျွန်တော်တို့အရှိတရားကိုပြောကြည့်တာပေါ့တို့မေ့နေတဲ့တစ်ချက်ကဘာလဲဆိုတော့ပြည်တွင်းမှာကြံခဲ့တဲ့လူတွေကိုသူတို့ကထိန်းချုပ်လို့ရတာမှန်ပေမဲ့အဓိကကတော်လည်းရင်လုံးမဲ့တကယ်အင်အားစုကသူတို့ထိန်းချုပ်မှုအောက်မှာမရှိတော့ဘူးသူတို့ကြိုက်တဲ့ဥပဒေကိုသူတို့အခုဗျာစံပြအနေနဲ့ပြည်ဥမာအမှုပညာရှင်ဆိုပါစို့အမှုပညာရှင်နားလားလူတိုင်းသိနေတဲ့အမှုပညာရှင်အမှုပညာရှင်ကိုသူတို့စံပြလုပ်ပြမယ်ဒီလူအင်ကငါတင်ပြလိုက်မယ်ဒီလူအင်ကငါဘာလုပ်မလဲတင်ပြမယ်ဒီလူကိုပစ္စည်းပံငါသိမ်းမယ်။ဒါမို့ဒီလူကငါနိုင်ငံသားဖြစ်ရုပ်သိမ်းပြမယ်။ဒါမင်းအဲ့ဒါကဘာလို့သူတို့ကယူရလဲဆိုတော့ပြည်တွင်းမှာကြံခဲ့တဲ့လူတွေထပ်ပြီးတော့မလုပ်ရဲအောင်တားလိုက်တာ။ဒါမင်းအဲ့ဒီက site ဆိုးကျိုးကဘာလို့ပြန်ရောက်သွားလဲဆိုတော့သူတို့အဲ့လိုလှုပ်လိုက်တဲ့အတွက်စောစောတော့သူတို့အဲ့လိုလှုပ်လိုက်တဲ့လူတွေကသူတို့ရဲ့ control အောက်ကနေထွက်ပြေးရပြီ။ဖြစ်ကြတော့သူတို့ control အောက်မဟုတ်တဲ့နေရာကိုရောက်သွားပြီ။ရောက်သွားတဲ့ခါကျတော့သူတို့ကိုပြန်ပြီးတော်လှန်တော့မှာအဲ့တော့သူတို့ကိုယ်တိုင်ကတော်လှန်အင်အားစုကိုအဲ့ဒီလူကိုတိုးပို့လိုက်တယ်လို့ဖြစ်သွားတယ်ဒါကြောင့်မှပြည်တွင်းမှာကြံခဲ့တဲ့လူကပြည်တွင်းမှာကြံခဲ့တဲ့လူကငကိုတွေကမပါခြင်းလို့ကိုကြံခဲ့တာလေအဲ့တော့အဲ့လူတွေကိုစံပြလုပ်ပြလေအဲ့လူတွေကငကိုတွေကမပါခြင်းလို့ကိုကြံခဲ့တာဖြစ်တဲ့အတွက်သူတို့တုံးတဲ့နီးပြူဟာပြည်တွင်းမှာကြံခဲ့တဲ့လူတွေမထိရဘူးတကယ်တော့လှုပ်လိုက်ပြီးတွန်းပို့လိုက်တဲ့လူကိုသူတို့ပြန်လာဖို့လမ်းမဖွင့်ပေးထားနိုင်တာဖြစ်တယ်ဟိုလူတွေကလည်းပြန်လာဖို့လည်းမရှိတော့စိတ်နာသွားပြီလေအဲ့တော့အဲ့လူတွေအားလုံးဒီတော်လိုင်းအင်အားစုတဲကိုပူပေါင်းပါဝင်ပြီးသူတို့ကိုတွန်းလှန်တဲ့လူအဖြစ်ကိုရောက်သွားတာအဲ့ဒီရောက်သွားခြင်းဟာသူတို့မူရင်းမလိုခြင်းနဲ့ငါတို့ကိုပုံကန့်ခြင်းနဲ့လူမလိုခြင်းမှုဆိုတဲ့သူတို့ရဲ့မူရင်းမဟာဗျူဟာမြောက်လှုပ်ဆောင်ချက်အဲ့ဒီလှုပ်ဆောင်ချက်ကလည်းသူတို့အကြမ်းဖက်တဲ့နည်းနဲ့လှုပ်ဆောင်တာမအောင်မြင်ဘူးကြာဆုံးသွားတာကြည့်ကြတာသူရဲ့မဟာဗျူဟာ failure ဖြစ်တယ်။အဲ့ဒီ failure ဖြစ်တဲ့အတွက်စောစောတုန်းကတော်လိုင်းအင်အားစုပေါ့သူတို့မောင်းထုတ်ခံလိုက်ရတဲ့အဲ့ဒီပေါ့။နောက်မှသူတို့55ထုတ်တယ်ဗျာအိမ်သိမ်းတယ်ဗျာ။နောက်မှလေမိသားစုတွေဖန်ခဲ့အဲ့ဒီလူတွေအားလုံးဒီသူတို့ကိုအဓိကဆန့်ကျင်တဲ့အမာခံတွေဖြစ်ကုန်တာ။အဲ့ဒီအမာခံကလည်းဘယ်လောက်ထိတောင်တော်လိုင်းမှာအင်အားကောင်းစုလဲဆိုတော့ဒီတော်လိုင်းမပြီးမချင်းပြန်လို့မရတော့ဘူး။ပြီးတော့ဘယ်နိုင်ငံကမှလည်းဒီလူတွေလက်မခံနိုင်ဘူးအမေရိကန်ဘလောက်ပဲလက်ခံနေပြပြောသူကယာကနန်းလက်ခံတာဒါတော့တောင်းနဲ့သိမ်းနဲ့ချီလူဘယ်သူမှလည်းဘယ်နိုင်ငံမှလက်မခံဘူးဦးကျွန်တော်ပြောသလိုပဲ UK နိုင်ငံမှဒီမှာ net immigration 6သိန်းဖြစ်နေတော့ UK အစိုးရဒီမှာပြဿနာကြီးရတယ်ဘယ်သူမှလက်မခံနိုင်ဘူးဒါတော့အမြောက်များဘူးအဲ့တော့ဒီလူတွေကဘာဖြစ်ပြီလဲတော်လှန်ပြီပေါ့ပုံကန်ပြီပေါ့ပြောချင်တာလမ်းကြောင်းရှာပြီတွန်းထွက်ပြီပြီးတော့အဲ့ဒီလူတွေကလည်းဘလောက်ထိသူတို့ဘက်ကစဉ်းစားတာညံ့ဖျင်းလဲဆိုရင်ပညာတတ်တွေပြနေတာအဲ့တော့ကြံဖန်ပြီးတော့အုံနောက်တွေတုံးကြပြီတီထွင်ကြပြီစဉ်းစားကြပြီသူတို့စဉ်းစားနေတဲ့တမျိုးကြစဉ်းစားပုံနဲ့ဖောက်ထွက်တဲ့ခါကျတော့ဒီရဲ့အင်အားစုကအင်အားကြီးထွားလာမှုနဲ့ခိုင်မာလာမှုဟာခဏတော့ NUG ဆိုတဲ့အမိုးအောက်ကနေဒုတိယမဟုတ် LDF တွေရဲ့အမိုးအောက်ကနေ PDF ဆိုတဲ့အမိုးအောက်ကနေပြီးတော့ပို့ပြီးကြီးထွားခိုင်မာလာပြီးတော့ချင်းချောက်လာနိုင်တဲ့အခါမှာသူတို့ဘက်က
ပညာမတတ်တဲ့လူပဲပြောရမှာမဟုတ်စာမတတ်တဲ့လူတွေအဲ့လူတွေတို့ကစီးရုံထားတာလေတို့ဘက်ကစစ်သားတွေဆိုတာတို့ဘက်ကဟိုကြက်ไข่ဖွံ့ဖြိုးရေးတွေဆိုတာတို့ဘက်ကအမျိုးသားရေးတွေဆိုတာတို့ဘက်ကအခုပြောနေတဲ့ဒီဘာလဲကူစောတီဆိုတာအဲ့လူတွေအားလုံးတွေကြောက်ရွံ့သွားစေတာအခုကြောက်ရွံ့နေရပြီဘာလို့အဲ့လိုမျိုးဖြစ်ဖို့အတွက်တို့ရဲ့မဟာဗျူဟာမြောက်အမှားပဲအရင်တော့ကကြတော့တို့ကနည်းနည်းလေးပဲလုပ်ပြလိုက်တဲ့အခါကြတော့ဟိုအညှိုးတင်းမပါတဲ့အခါကြတော့ဒီနိုင်ငံကြီးသမားတွေကပြည်တွင်းနိုင်ငံကြီးကနေပုံဖော်မယ်ဆိုပြီးတော့ကြံခဲ့တယ်ပြောချင်တာကဥက္ကူကြီးတို့အုပ်စုပေါ့ဗျာ88အုပ်စုပေါ့ဗျာ NLD အုပ်စုဒီလူတွေကကြံခဲ့တဲ့အခါကြတော့ဒီလူတွေကထောင်ထဲဝင်လိုက်ထွက်လိုက်ပဲသူတို့လှုပ်ထားတဲ့အခါကြတော့သူတို့ရဲ့ control အောက်မှာရှိနေတယ်ထောင်ဝထွက်လိုက်လေအခုဆိုခံဝင်ချက်လေးထုတ်ခိုင်းနေဗျာအခုပြန်လှုပ်ပေးတဲ့ခံဝင်ချက်လေးထုတ်ခိုင်းနေဗျာဒီလူတွေကသူတို့ရဲ့ control အောက်မှာပဲရှိနေတယ်အဲ့တော့သူတို့ control လုပ်ထားလို့ရတယ်ဒီလူရဲ့လှုပ်ရှားမှုအားလုံးကိုသူတို့စောင့်ကြည့်နေလို့ရတယ်အခုဟိုဘက်ကိုအပီးထွက်သွားတဲ့လူတွေကသူတို့ရဲ့ control အောက်မှာလုံးဝမရှိတော့ဘူးဟိုလူတွေဘာလုပ်နေသူမသိတော့ဘူးအဲ့ဒါဒီကျွန်တော်တို့တော်လှန်ရေးရဲ့အားသာချက်သူတို့ရဲ့အားနည်းချက်သူတို့ရဲ့အရှုံးပဲအဲ့တော့ကြည့်နေတာကသူတို့ဟိုဒါမနဲ့ကအဆက်ပေါ့နော်သူတို့အခုတာဂက်ထားတာကပြည်တွင်းနိုင်ငံရေးအုပ်စုကိုဩပြည်တွင်းမှာကြံခဲ့တဲ့အုပ်စုပေါ့နော်ဒါကတော့ပြည်သူဒါကြောင့်ပြည်သူကိုလည်းကျွန်တော်တန်းတူပဲဆက်ဆံပါတယ်ဟိုပြောချင်တာပြည်သူကမမှားဘူးဒါပြည်သူအုပ်အနေဒါပေမဲ့အဲ့ဒီပြည်သူကငကိုတဲကကိုပြန်မလုံနိုင်တော့ဘူးလေပြန်မလုံနိုင်တော့ဘူးအကြောင်းကြောင်းကြောင့်ကြံခဲ့ပြီဒါပေမဲ့အခုဒီထွက်သွားတဲ့ဒီအုပ်စုပေါ့ကျွန်တော်တင်သားနေကြည့်ရှိမှာအဲ့ဒီမှာပို့ဆိုးတာကကျွန်တော်တို့မှာ backfire နောက်တစ်ခုပြန်ရှိတယ်သူတို့ကကျွန်တော်တို့ဘက်ကဒီတော်လိုင်းကြီးဘက်ကဟိုငွေရေးကြေးရေးအရာကျွန်တော်တို့လက်နက်တွေအခုပေါ့ဥက္ကာအခုဒီကျေးဇူးတင်ပါတယ်ကိုဒီတယောက်ရေးနေတာလေတကယ်တော်လိုင်းကြီးမှာဒီတကယ်မိုင်းထိတယ်တကယ်ဒုက္ခရောက်တယ်ဆိုရင်တက်ဆိုင်ရာဒီကိုဆက်သွယ်ပါဒါတော်လိုင်းကြီးလုပ်နေတာဖြစ်တဲ့အတွက်ဒါဇက်ဆိုင်ရဆက်သွယ်ပါပြီးတော့ဒါဒီငကိုရဲထောက်ပို့နေတဲ့အဖွဲ့တွေကိုဆက်သွယ်ပါပြီးတော့ကိုယ့်ရဲ့ page တွေကနေတစ်ဆင့်ပြောဆိုပါတကယ်မိုင်းထိနေတယ်ဆိုရင်လည်းဆိုရင်ဒါကျမကြီးစောက်ရှောက်မှုကနံပါတ်1အရေးကြီးဆုံးပါပြီးတော့ NUG အစိုးရမှလည်းကျမကြီးစောက်ရှောက်မှုနဲ့ပတ်သက်ပြီးတော့အရေးပေါ် hub line ကြီးရှိမှာပါပြီးတော့ဘယ်နေမြေဘယ်ဒေတာလဲဆိုတာလည်းရှိပါတယ်ကိုနေတဲ့ကိုနေကိုရဲ့ဒီတော်လိုင်းကြီးနေမြေမှာရှိတဲ့တိုင်သက်ဆိုင်ရာဒီအဖွဲ့အစည်းတွေပေါ့ကိုစစ်ကြောင်းတွေကိုအဆက်အသွယ်တောင်းပါဟိုကျွန်တော်တို့ပြည်သူတွေနေတဲ့ကတော့ဒီတော်လိုင်းရဲပေါ်တရားမိုင်းထိတယ်ဆိုရင်ဒါအလွန်အမတန်စိတ်ဝမ်းနေရပါတယ်လိုအပ်တဲ့အကူအညီတွေကိုလည်းပေးမှာပါဒါပေမဲ့ကျွန်တော်ပြောဆိုတာကဒီဒီသူ့ညာနဲ့သူဖြစ်ဖို့လိုတယ်ဒါကိုပြောချင်တာပါเนาะဟိုတကယ်အမှန်တကယ်ဖြစ်တယ်ဆိုရင်သက်ဆိုင်ရာအဖွဲ့အစည်းတွေမှာတွားရောက်ပြီးတော့အကူအညီတောင်းပါဟိုကျွန်တော်တို့ပြည်သူတွေကဟိုဖြစ်နေတာကသိတယ်မလားဟိုအမှန်အမှားတွေကဟိုကအများကြီးဖြစ်နေတယ်လေဟိုကျွန်တော်တို့ဟိုသူ့သက်ဆိုင်ရာ right channel ပေါ့เนาะမှန်ကန်တဲ့ channel ကနေတွားဖို့လိုအပ်ပါတယ်မှန်တယ်ပြည်သူတူတူတယောက်ချင်းတဖွဲ့ချင်း ADF ပဲဖြစ်ဖြစ်တူဦးချင်းလှုပ်ဆောင်နေတာကိုကျွန်တော်လက်ခံနေ။ဒါပေမဲ့မှန်ကန်တဲ့ right channel ကသွားမှအဆင်ပြေမှာပါ။ဒါကြောင့်ဒီသက်ဆိုင်ရာအဖွဲ့တွေကိုဆက်သွယ်ပါ။ဒါတော့ပဲကျွန်တော်ကပြောနိုင်ပါတယ်။သက်ဆိုင်ရာအဖွဲ့တွေကိုပြောပါ။ပြီးကိုသက်ဆိုင်ရာကို page ကနေတစ်ဆင့်ပြောပြပါ။ဟိုကျွန်တော်တို့ကအခုကျွန်တော်တို့တော်လိုင်းရေးမှာကအဓိကကျွန်တော်တို့ဖြစ်နေတဲ့ပြဿနာက
identity ကိုကျွန်တော်တို့က trace လုပ်လို့မရဘူးကျွန်တော်တို့ဆိုပို့ဆိုးတာပေါ့နော်ဘယ်လိုမှကျွန်တော်ကမသိနိုင်ဘူးလေသက်ဆိုင်ရာအဖွဲ့အစည်းတွေက identity ကို trace လုပ်နိုင်မယ်လေဥမာဘူးတလင်မြို့နယ်ရဆိုရင်ဘူးတလင်မြို့နယ်မှာရှိတဲ့ငကိုတဲကမြို့နယ်သားတွေရှိတယ်တော်လိုင်းကိုအားပေးနေတဲ့ငကိုတဲကသူတို့သက်ဆိုင်ရာအဖွဲ့တွေရှိတယ်အဲ့ဒါက right channel ပါဥမာကြားကျူစစ်ချောင်းလားကြားနီစစ်ချောင်းလားနော်လေရောနေကစစ်ကြောင်းလားဒါတွေအလုံးက right channel တည်တယ်ဟိုကျွန်တော်တို့ပြည်သူပြည်သားများကဟိုအမှန်ကိုမှန်ဤမှားဤကိုဆုံးဖြတ်ဖို့အလုံးအမတန်ခတ်ပါတယ်အဲအဲ့ဒါကြောင့်ဒီသူတို့ဘက်ကရန်သူဘက်ကလည်းဒါမျိုးတွေနဲ့လာရောက်ထိုးပေါက်တာတွေကိုလည်းကျွန်တော်တို့အများကြီးတွေ့ရတာဖြစ်တဲ့အတွက်ဒီ right channel ကိုအသုံးပြုစေချင်ပါတယ်ညီလေးတို့ဒီတကယ်ဖြစ်တယ်ဆိုရင်အဲ့ဒီမှာရှိတဲ့ညီလေးတို့အဖွဲ့တွေရှိမှာပါเอโกเสร็จตัวบาปากาภาริเลยชื่อมาบาเสร็จตัวบาโดดิมโหยเนี่ยดาไรปี่ดูโกตับเปียวบากูณีทาโกเปียวเปียวปี่ดูอ่ะแหละอกุญญีไปมาบาจนเราก็เลยอกุญญีไปโบด้วยอกุญญีไปโบด้วยราจนเราก็อภิวาหาไปบาดิอกุโลเปียวป่ะเองจนเราก็ไรท์แชนเนลไม่ห่อได้ด้วยจนเราก็บลูมไอเดนติฟายหมายอีหมายอีโกไม่ส่งเพ็ดไปไหนมาบู